Hi အားလုံးမင်္ဂလာပါ Easy Learning English Channel ကနေပြန်လည်ကြိုဆိုပါရစေ I have to go I have got to go I need to go ဒီသုံးခုမှာဘာကွာလဲကဲဒီတော့ဒီနေ့သင်ခန်းစာမှာ have to have got to နဲ့ need to တို့ရဲ့အကြောင်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်အရင်ဆုံး have to နဲ့ have got to ဒီနှစ်ခုကိုပြောပြပေးမယ်ဒီနှစ်ခုကဘာကွာလဲဘာမှမကွာပါဘူး have got to ဆိုတာက British တွေကအသုံးများတယ် British တွေကပို့ပြီးတော့သုံးတယ် American English မှာတော့ဒီ have got to ကိုသိမသုံးဘူး have to ပဲသုံးတယ်နှစ်ခုစလုံးရဲ့အဓိပ္ပာယ်ကကြတော့လုပ်ရမယ့်ဝတ္တရားတွေလုပ်ကိုလုပ်ရမယ့်လုပ်ဆောင်ရမယ့်အရာတွေရွေးချယ်စရာမရှိဘူးပေါ့နော်there is no choice ရွေးချယ်စရာမရှိတဲ့အရာတွေမှာဆိုလို့ရှိရင်တော့ have to နဲ့ have got to ကိုသုံးတယ်ဥပမာ I have to go to school ငါကျောင်းကိုသွားရမယ်သွားကိုသွားရမယ် I've got to go to school ကျောင်းကိုငါသွားကိုသွားရမယ်ဒီနေရာမှာကြည့်လိုက် I have got to ဆိုပေမဲ့ဒီအင်္ဂလိပ်စာမှာစကားပြောတဲ့အခါမှာအပြောစကားမှာဆိုလို့ရှိရင်တော့သူက contraction ဆိုတဲ့ဒီအတူတွေကိုပို့ပြီးတော့သုံးကြတယ် I have ကနေပြီးတော့မှ I've ဆိုပြီးတော့သုံးတယ် I've got to go I've got to go school I've got to go to school ငါကျောင်းကိုသွားရမယ် I have to buy something to drink ငါတောက်စရာတစ်ခုခုဝယ်ရမယ် have got to နဲ့ပြောမယ်ဆိုရင် I have got to buy something to drink ဒါမှမဟုတ်လေ I've got to buy something to drink ကဲအခုကတော့ have to have got to ဟိုအရှိကဗီဒီယိုမှာဆိုလို့ရှိရင် have got နဲ့ have နဲ့ဘာတွေကွာလဲဆိုတာကိုပြောပြပေးခဲ့တယ်เนาะအဲ့ဒီဗီဒီယိုလေးမှာသွားပြီးတော့လေ့လာလို့ရပါတယ်အခုကတော့ have to have got to နဲ့အနောက်မှာ need to ကိုပြောပြပေးမှာเนาะI have to mail some cards to my friends. I've got to mail some cards to my friends. ငါတငယ်ချင်းတွေစီကိုငါကတ်တချို့ပို့ရမယ်ဒီ have to have got to need to ဒါတွေအနောက်မှာဆိုရင် main verb လာတယ်သူတို့ဟာ main verb ရဲ့အရှေ့မှာဒီ have to have got to နဲ့ need to ဆိုတဲ့စကားလုံးတွေလာတယ်ဒါဆိုရင် have got to နဲ့ပတ်သက်ပြီးတော့စာကြောင်းကြီးအများကြီးပြောကြည့်အောင်အပြောစကားမှာကိုယ်အများကြီးထည့်ပြီးတော့သုံးလို့ရတယ်နော် I've got to apologize for troubling you so much မင်းပြဿနာတွေဖြစ်သွားတဲ့အတွက်ငါတောင်းပန်ရမယ် You've got to try this dish it's tasty မင်းဒီဟင်းကိုစားကြည့်ပါအရသာကောင်းတယ်စားကြည့်ရမယ်ဆိုတာထက်ပို့ပြီးတော့စာချုံအောင်ပြောမယ်ဆိုရင်တော့မင်းဒီဟင်းကိုစားကြည့်ပါအရသာကောင်းတယ်ပေါ့နော်You've got to drive more slowly မင်းဖြည်းဖြည်းလေးမောင်းရမယ်အရင်မောင်းလို့မရဘူးဖြည်းဖြည်းလေးမောင်းရမယ်လို့ပြောတာပါဒါသူလုပ်ရမယ်ဝတ္တရားဒါသူလုပ်ရမယ်တာဝန်ပေါ့နော် You've got to drive more slowly ညံ့ညံ့ပြောမယ်ဆိုလို့ရှိရင်တော့ got to က gotta ဖြစ်သွားတာပေါ့နော် You've got to drive more slowly You've got to drive gotta You have to try these cakes they are so goodမင်းဒီကိတ်ကိုစားကြည့်ရမယ်စားကြည့်ပါအရန်ကောင်းတယ်ဒီမှာဆိုရင်တော့ have to နဲ့ပဲသုံးတာဒီနေရာမှာ you've got to try these cakes ဆိုရင်လေအတိတ်ပဲကအတူတူပဲဘာမှပြောင်းလဲခြင်းမရှိဘူး You've got to press very hard on the doorbell မင်းလူခေါ်ခေါင်းလောင်းကိုလက်နဲ့နာဖိရမယ်နာဖိမှလူခေါ်ခေါင်းလောင်းကအတန်မြေမှာအလုံးလုံးမှာပေါ့နော်ဒါဆိုရင်အခုကပြောနေတာ have to နဲ့ have got to ဒါကအရှိရ subject မှာလိုက်ပြီးတော့လေပြောင်းနေပေါ့နော် I will you they ဆိုလို့ရှိရင်တော့ have to have got to သုံးလို့ရတယ် he she it ဆိုရင်တော့ has to နဲ့ has got to ဖြစ်သွားမှာပေါ့နော်ဒီ has they have they ကမိကိုနေနဲ့သွားတဲ့အချိန်အငင်းနဲ့သွားတဲ့အချိန်ကြာလို့ရှိရင်တော့စကားပြောလာတယ်နော်ဘယ်လိုနေရာတွေလဲဆိုတော့ Does he have to do exam this year ဒီနှစ်မှာသူစာမေးပွဲဖြေရမှာလားဒီမှာမေးတာကသူဆိုတဲ့အနေပေါ့နော် he ဖြစ်တဲ့အတွက်ကြောင့်မလို့အရှိမ does နဲ့သုံးရတယ် does he have to he ဆိုရင် has to သုံးရတာမှန်ပေမဲ့ဒါက question ဖြစ်တဲ့အတွက်ကြောင့်မလို့ does he have to exams this year လို့ပြောပါတယ်ဒီနေ့သူစာမေးပွဲဖြေရမှာလားဒီနေရာမှာသူတို့ဆိုတဲ့ they နဲ့သုံးမယ်ဆိုလို့ရှိရင်တော့ do they have to do exam this year လို့ပြောမှာပေါ့နော်
ဒါဆိုရင်အငင်းကိုသွားကြည့်အောင်ကျွန်တော်တို့ဒီ weekend ပေါ့နော်စနေတနင်္ဂနွေမှာအလုပ်သွားဖို့မလိုဘူးအလုပ်သွားစရာမလိုဘူးလို့ပြောမယ်ဆိုရင်ကျွန်တော်တို့ဆိုတော့ we don't have to လို့ပြောရမယ် we don't have to go to work in the weekend အငင်းဝဲကြဖြစ်တဲ့အတွက်ကြောင့်မလို့ဒီ don't နဲ့ပြောလိုက်တာပေါ့နော် we ကအများဖြစ်တဲ့အတွက်ကြောင့်မလို့ don't ထည့်မှာပေါ့နော် he ဆိုရင်တော့ doesn't ဖြစ်မှာပေါ့နော် she ဆိုရင်လည်း doesn't ဖြစ်မှာပေါ့နော် we don't have to go to work in the weekend ကဲဒါကိုကျမတို့ have got to နဲ့ပြောကြည့်မယ်အငင်းကို have got to နဲ့ပြောတဲ့အခါမှာတော့ we don't have got to work in the weekend လို့မပြောရပါဘူးဒါဆိုရင်မှားပါတယ်လုံးဝမမှန်ပါဘူး we haven't got to go အဲ့လိုပြောရပါမယ် we haven't got to go to work in the weekend ကျွန်တော်တို့ဒီ weekend နေမှာပေါ့နော်အလုပ်သွားစရာမလိုပါဘူးလို့ပြောရမယ် we don't have got to လို့မပြောဘူးเนาะ have to ဆိုရင်တော့ပြောရဲเนาะ we don't have to work ဒါပေမဲ့ got နဲ့သုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ we haven't got to go ပြောင်းသွားပြီเนาะဒါလေးကိုတစ်ချက်သတိထားပေးပါတကယ်လို့အနည်းကိန်းနဲ့သုံးမယ်ပေါ့เนาะ subject အနည်းနဲ့သုံးမယ်ဆိုရင်လေ he hasn't got to go လို့ပြောရပါမယ် I have to study for the exam ကျွန်တော်စာမေးပွဲအတွက်လေ့လာရမယ်စာရေးလုပ်ရမယ်ပေါ့နော် got နဲ့သုံးမယ်ဆိုရင်လေ I have got to study for the exam ဒါမှမဟုတ်လေ I've got to study for the exam ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကို့မှာတစ်ခုခုလုပ်ရတော့မယ်တာဝန်ဝတ္တရားတွေရှိလာပြီဆိုလို့ရှိရင် have to နဲ့သုံးမယ် have got to နဲ့သုံးမယ်စာကြောင်းတွေအများကြီးပြောလို့ရတယ်เนาะI have to go to work ဒါမှမဟုတ်လေ I have to sleep အများကြီးပဲပေါ့เนาะသုံးလို့ရတယ်ဒါကတော့တည်သွားပြီဒီတော့ have to နဲ့ need to ဒီနှစ်ခုရရောဘာတွေကွာလဲအကျဉ်းအပြည့်ကြည့်မယ်ဆိုလို့ရှိရင် I have to go to bed I need to go to bed ငါအိပ်ရမယ်ပေါ့နော်ငါအိပ်ရတော့မယ်အိပ်ဖို့လိုနေပြီကြည့်လိုက်တော့တိတ်ပြီးတော့မကွာသလိုနဲ့ဒါပေမဲ့နည်းနည်းလေးကွာခြားချက်ရှိရဲ့အဲ့ဒါကဘာလဲဆိုတော့ have to ကကြတော့သူက responsibilities တွေပြီးရင် obligation ဆိုရယ်လုပ်ရမယ့်တာဝန်တွေဝတ္တရားတွေဒီလိုနေရာမျိုးမှာဆိုလို့ရှိရင်ဒီ have to ကိုသုံးတယ်လုပ်ကိုလုပ်ရမယ်ပေါ့နော် need to ကကြတော့ဘယ်လိုနေရာနေမှာသုံးလဲဆိုတော့သူကကြတော့သတ်မှတ်ထားတယ်တိတိကျကျသတ်မှတ်ထားတယ်လုပ်ကိုလုပ်ရမယ်တော့မဟုတ်ဘူးဒါပေမဲ့လိုအပ်တဲ့ requirements ပေါ့နော်လိုအပ်ချက်တွေလုပ်ရင်တော့ကောင်းတာပေါ့နော်အဲ့လိုနေရာမျိုးတွေမှာဆိုရင် need to ကိုသုံးတယ်ဥပမာတွေကြည့်လိုက်ရအောင် I need to change my type I need to change my type ငါရဲ့ပုံစံကိုပြောင်းလဲဖို့လိုတယ်ဒါက तू ကပြောင်းကိုပြောင်းလဲရမယ်မဟုတ်ဘူးပေါ့နော်ငါပြောင်းလဲရင်ကောင်းမယ်ပြောင်းလဲဖို့လိုအပ်တယ်လို့ပြောတာပါဒီလိုနေရာမျိုးမှာဆိုလို့ရှိရင် need to ကိုသုံးတယ် have to လည်းသုံးလို့ရပါတယ်ဒါပေမဲ့ကိုပြောချင်တဲ့ target ပေါ်မှာမူတည်မှာပေါ့နော်ကိုကဘာကိုရည်ရွယ်ပြီးတော့ပြောနေလဲဆိုတာပေါ်မှာမူတည်ပြီးတော့မှ need to နဲ့ have to ကိုရွေးချယ်ပြီးတော့မှသုံးလို့ရတယ် I need to dress up for the party ဒီ party အတွက်ပေါ့နော်ငါတသက်ရက်ဝတ်စားရမယ်ဝတ်စားဖို့လိုတယ်မဝတ်စားရင်လေမမောက်တော့ဖြစ်ဘူးလေလုပ်ကိုလုပ်ရမယ်အဲ့လိုမျိုးတော့မဟုတ်ဘူးเนาะလိုအပ်တယ် I need to dress up for the party they need to clean up after their kids သူတို့ကလေးတွေလုပ်ပြီးသွားရင်သူတို့တွေရှင်းလင်းဖို့လိုအပ်တယ်ရှင်းလင်းရင်တော့ကောင်းတာပေါ့เนาะကလေးတွေကဖွာပြီးတာပဲဖြစ်ဖြစ်စော့ပြီးတာပဲဖြစ်ဖြစ်စားပြီးရတယ်ဖြစ်ဖြစ်ပေါ့เนาะကလေးတွေလုပ်ပြီးသွားလို့ရှိရင်သူတို့တွေတိမ့်ဖို့လိုတယ်လိုအပ်တယ်ဒီလိုနေရာမျိုးတွေမှာဆိုလို့ရှိရင် need to ကိုသုံးပါတယ်နောက်တစ်ခုပြောချင်တာကကြတော့ have to need to have got to ပဲဖြစ်ဖြစ်ပေါ့နော်ဒီဟာတွေရဲ့အနောက်မှာဆိုလို့ရှိရင် infinitive verbs ပဲလိုက်ပါတယ် infinitive verbs ဆိုတာကဘာလဲဆိုတော့သူကဒီအခြေခံ verb တွေပေါ့နော်အခြေခံ verb တွေဆိုတာကတော့မူရင်း verb တွေပါဘာမှမပေါင်းထားတဲ့ verb တွေကိုပြောတာရိုးရိုးရှင်းရှင်းလေးပဲ walk go eat comeဒီလိုမျိုးပေါ့နော်ဘာတစ်ခုမှပေါင်းဆက်ထားတာမရှိဘူးဒီ s တွေ ed တွေဘာတွေပေါ့နော်ဒါမျိုးတွေပေါင်းဆက်ထားတာမရှိဘဲနဲ့ရိုးရိုးရှင်းရှင်း verb တွေပေါ့နော်အခြေခံ verb တွေကို infinitive verb တွေလို့ခေါ်တယ်ဒီ have to တွေ need to တွေရဲ့အနောက်မှာတော့ infinitive တွေပဲလိုက်ပါတယ် We really need to learn another language apart from English ကျွန်တော်တို့ English အပြင်တခြား language တွေကိုလည်းလေ့လာဖို့လိုအပ်တယ်ဒါကလေ့ကိုလေ့လာရမယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးလေ့လာဖို့လိုအပ်တယ်လေ့လာရင်တော့ကောင်းတယ်ပေါ့နော်ဒီလိုနေရာမျိုးမှာဆိုရင်တော့ need to ကိုသုံးတာကပို့ပြီးတော့သ
တဘာဝကြတယ်ဒါမှမဟုတ်ပေါ့နော်ကိုယ့်ရဲ့အဖေကိုယ့်ရဲ့တယောက်ယောက်အကြီးကြီးရပဲဖြစ်ဖြစ်ပေါ့နော် you have to learn English you have to learn Japanese solution တော့မင်းလုပ်ကိုလုပ်ရတော့မယ်မင်းအင်္ဂလိပ်စာကိုလေ့ကိုလေ့လာရမယ်မင်းဂျပန်စာကိုလေ့ကိုလေ့လာရတော့မယ်လို့ပြောတာမတူဘူးเนาะဒီလိုနေရာမှာသုံးတာလေ I have to go to the office ငါရုံးကိုသွားရမယ်ဒါကတော့မလုပ်မဖြစ်လုပ်ရတယ်ပေါ့နော်နေ့စဉ်ရုံးသွားမှာဖြစ်မှာပေါ့နော် I have to go to the office he needs to visit the restroom restroom ဆိုတာကဒါ bedroom နဲ့လည်းတူပါတယ်သူအနားယူတဲ့ခန်းအိပ်ရာကိုပေါ့နော်ဒီ bedroom လို့မပြောတော့ဘူးဒီခါလေးရင်းကြီးကြီးပြောချင်တဲ့အခါမှာ restroom လို့ပြောတယ်ပေါ့နော်သူနားနေခန်းကိုသွားဖို့လိုအပ်တယ်ပေါ့နော်သွားကိုသွားရမယ်မဟုတ်ဘူးသူအနားယူဖို့လိုအပ်တယ်ဆိုလို့ရှိရင် needs နဲ့သုံးပါတယ် you have to study for the exam မင်းစာမေးပွဲအတွက်စာလေ့လာရမယ်ဒါကစာမေးပွဲအတွက်ကလေ့လာရမှာကိုဖြစ်တဲ့အတွက်ကြောင့်မလို့ have to နဲ့သုံးတယ် I have to go to work every day ကျွန်တော်နေ့တိုင်းအလုပ်ကိုသွားရမယ်ဒါကသွားကိုသွားရမှာဖြစ်တယ်သွားဖို့လိုအပ်တာမဟုတ်ဘူးလေနော်မသွားရင်လည်းရတယ်မဟုတ်ဘူးလေနေ့တိုင်းသွားကိုသွားရမယ် I need to take an umbrella when I go to work ကဲဒီမှာကြတော့ကြည့်လိုက်ရှေ့မှာကြတော့ငါနေ့တိုင်းအလုပ်ကိုသွားရမယ်ဒီမှာကြတော့ငါအလုပ်သွားတဲ့အခါမှာ T ယူသွားဖို့လိုအပ်တယ်ယူကိုယူသွားရမယ်မဟုတ်ဘူး T လိုတယ်မရှိမဖြစ်ကြည့်တော့မဟုတ်ဘူးဒါမဲ့မပိုင်လဲသူဒုက္ခရောက်ရင်လည်းရောက်နိုင်တယ်ပေါ့နော်မိုးရွာတာတို့နေပူတာတို့ဖြစ်နိုင်တယ်ဒီတော့ T ယူသွားဖို့လိုအပ်တယ်ဒီလိုနေရာမျိုးမှာဆိုရင်တော့ I need to take an umbrella လို့ပြောပါတယ် need to နဲ့သုံးပါတယ် I don't have to get up early these days ငါဒီရက်ပိုင်းနေမှာပေါ့နော်စောစောထစရာမလိုဘူး I don't need to get up early these days ဒီရက်ပိုင်းမှာဆိုလို့ရှိရင်ငါစောစောကြီးထစရာမလိုပါဘူးဒီနှစ်ခုမှာပေါ့နော်ပြောလေးရနည်းနည်းလေးကွာတယ်I don't need to လို့ပြောလို့ရတယ်လို့ I needn't လို့လည်းပြောလို့ရပါတယ် I needn't get up early these days I needn't ဆိုတာကတော့ပို့ပြီးတော့အသုံးများတယ်နော် I don't need to ဆိုတာထက်လေ I needn't get up early I needn't do I needn't eat I needn't come need နဲ့ဒီအငင်းနဲ့သုံးမယ်ဆိုလို့ရှိရင်တော့ needn't ဆိုတာကပို့ပြီးတော့မှ formal ကြတာပေါ့နော်ခေတ္တဆိုရင်အရှိက have to ရဲ့ have got to ရဲ့ဒီ need to နဲ့စာကြောင်းလေး၃ကြောင်းလောက်ကြည့်မယ်ပေါ့နော်အငင်းဝတ်ကြလေးနဲ့သုံးကြည့်မယ် We don't have to go to work in the weekend We haven't got to go to work in the weekend We needn't go to work in the weekend ဒီမှာကြည့်လိုက်ဒီမှာဆိုလို့ရှိရင်အငင်းဝဲကြတွေပဲဒါပေမဲ့သုံးထားပုံလေးတွေကိုကြည့်ပါနော်ကဲကောင်းပါပြီဒီကနေ့မှာပြပြပေးခဲ့တာကတော့ have to have got to နဲ့ need to ကိုပြပြပေးခဲ့တာဖြစ်တယ် don't need to နဲ့ needn't နဲ့ကလည်းသူတို့မှာပေါ့နော်ကိုယ်ပိုင်တီးကြအတိတ်ပဲလေးတွေနဲ့ကွာခြားချက်လေးတွေရှိတယ်အဲ့ဒါလေးကအသေးစိတ်ရှင်းပြရမှာမို့လို့နောက်ဗီဒီယိုကြာလို့ရှိရင်တော့အဲ့အကြောင်းလေးကိုပြောပြပေးမယ်အခုတော့ have to have got to နဲ့ need to ကိုလို့သူလို့ပေါ့နော်သင်လျော်တဲ့နေရာတွေမှာသုံးတတ်သွားပြီလို့ထင်ပါတယ်ရှင်အားလုံးပဲကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ် bye bye